ုခန့်ဆွမ်းအားမြင့်မားဖို့အတွက် Kiss Chill အယိုးတက်မှပြီးအရက်မြင့်မားဖို့ Tactical တီထွင်ထက်မြက်ဉာဏ်ရည်ထက်စေတဲ့ Kid Omega 3တားရုတမီးတို့ဝါစားဖို့အရသာရှိတဲ့ Zifan Gummies အားလုံးပဲမင်္ဂလာပါရှင်ဖွံ့ဖြိုးတက်မှကလေးများကပါအစီအစဉ်မှကြိုဆိုပါရစေဒီနေ့မှဆိုရင်တော့ဒေါက်တာမြန်မာကျမ်းမာရေးဝက်ဆိုက်မှာတဆင့်ကျမ်းမာရေးနဲ့သက်ဆိုင်တဲ့မေးခွန်းတွေကလေးများနဲ့သက်ဆိုင်တဲ့ကျမ်းမာရေးဗဟုသုတမေးခွန်းတွေကိုဖြေကြားပေးသွားမှာတော့ကလေးတစ်ခုဆရာဝန်ကြီးပါမောက္ခဌာနမှူးဒေါက်တာဦးရမြင့်ကျော်ပဲဖြစ်ပါတယ်ရှင်မင်္ဂလာပါဆရာကြီးရှင်မင်္ဂလာပါကွယ်နောက်ထပ်မေးမြန်းလာတဲ့မေးခွန်းလေးကတော့တားလေးနာမည်ကကိုကိုပါတဲ့လေးနှစ်နဲ့သုံးလရှိပါပြီတဲ့တားလေးကတလားတစ်ခါဖျားပါတယ်ဆရာတဲ့နှာခေါင်းသွေးလည်းမကြခဏရှာပါရဲ့တဲ့မလနဲ့ဧပြီလတုန်းကဆိုရင်တဲ့သွေးလွန်တကွေရောဂါလက္ခဏာပြတယ်ဆိုပြီးတော့ဆေးရုံတော့တင်လိုက်ရပါသေးတယ်တဲ့ဆေးရုံရောက်တော့တဲ့သွေးလွန်တကွေမဟုတ်ဘူးလို့ပြောပါတယ်ဆရာတဲ့တပတ်လောက်နေတော့ပြန်ဆင်းရပါတယ်တဲ့ဘာကြောင့်ဒီလိုခဏခဏဖျားနေရဆိုတာရေးတဲ့ဘာတွေလိုင်းနာလှုပ်ဆောင်တင်လဲဆိုတာကိုလမ်းညွှန်ပြောကြပေးပါအောင်ဆရာတဲ့ပြန်လည်ဖြေကြားပေးဖို့လည်းမျှော်လင့်ပါတယ်ဆရာတဲ့ဒီမိကုန်းကဆရာတော့၃ဘိုင်းနေတယ်နော်တစ်ဘိုင်းကသွေးလွန်တကွေဖြစ်တယ်ဆိုပြီးတော့နော်သွေးလွန်တကွေမဟုတ်ဘူးဖြစ်သွားတဲ့ယောဂအဲ့ဒါနဲ့ပတ်သက်လို့သူသိချင်တယ်နော်ဒုတိယပိုင်းအနေနဲ့ကတော့ခလေးတယောက်ခဏခဏမဖျားအောင်ဘယ်လိုလုပ်ရမလဲနော်ဒီပိုင်းကိုမြင်တယ်တတိယပိုင်းကတော့နှာခေါင်းသွေးရှံတဲ့ကိစ္စစိတ်ပူစရာရှိလားဆိုတာမြင်တယ်နော်အဲ့တော့ပထမဆုံးပိုင်းကိုဖြေရမယ်ဆိုရင်ဆရာတို့အခုမိုးရင်းပေါ့နော်ဒီမိုးရင်းကာလဟာသွေးလွန်တကွေဖြစ်များတဲ့ကာလဆိုတာအမှန်ပဲဘာလို့လဲဆိုတော့သွေးလွန်တကွေကချင်းချောင်းဖြစ်တာမိုးရင်းကာလမှာချင်းပေါက်တာများတယ်တော့တစ်နှစ်ပတ်တယ်လို့သွေးလွန်တကွေကရှိနေပဲမယ်လို့မိုးရင်းတိုင်းမိုးရင်းတိုင်းမှာဆရာတို့ဆေးရုံနဲ့ရှံလေးရှိတယ်။ရှံရတဲ့အကြောင်းကြီးကတစ်ခုကတော့သွေးလွန်တကွေရှိနေလို့ရှံတာဖြစ်ပြီးတော့နောက်တစ်ခုကတော့သွေးလွန်တကွေနဲ့ဆင်လူယိုမာဗိုင်းရပ်စ်တွေအများကြီးရှိနေလို့ရှံတာဖြစ်တယ်။အဲ့တော့ခလေးတယောက်ကသူဖျားတယ်ဆိုရင်ဆရာဝန်ကြီးကလက်ကိုသွေးပေါင်ချိန်တိုင်းနဲ့ကရိယာနဲ့ညှစ်ပြီးတော့ has test ဆိုတာလုပ်မှာပဲ။လုပ်တဲ့အခါကျရင်အဆက်ကလေးထွက်လာရင်သွေးလွန်တကွေဖြစ်နိုင်တယ်။သံသယရှိရဆိုပြီးဆေးရုံတင်ပြီးအနီးကဆောင်ကြည့်မှာပဲ။ဆေးရုံမှာကျတော့ဒီထက်နည်းနည်းပိုတိကျတဲ့သွေးစစ်ဆန်းတတ်တာတွေလုပ်နိုင်မယ်။လုတ်ပြီးတဲ့ခါကျရင်သွေးလွန်တကွေမဟုတ်ဘူးလည်းဖြစ်သွားနိုင်တယ်။အဲ့ခါမှာစောစောလို့တစ်ပတ်လောက်နဲ့ကောင်းပြီဆေးရုံပြန်ဆင်းသွားတာလည်းရှိတယ်။ဆိုတော့နော်ဒါအခုလောလောဆယ်ဒီနှစ်မှာဆရာတို့တွေ့နေတဲ့တွေ့ကြဒီနှစ်ကဒါသွေးလွန်တကွေမများမဲ့နှစ်ကိုသွေးလွန်တကွေတနည်းချားဆိုလို့ဆိုလို့ရှိတယ်။ဒီနှစ်ကနည်းတဲ့နှစ်ပေါ့နော်။အဲ့တော့နည်းတဲ့နှစ်ဖြစ်နေတဲ့အတွက်အခုဆေးရုံကတက်တဲ့သွေးလွန်တကွေလို့ပြောတဲ့ခလီအများစုကဆရာတို့ဆေးရုံမှာပြန်ဆက်တဲ့ခါကျတော့သွေးလွန်တကွေနော်မတွေ့ဘူး။ဒါမဲ့လို့မတွေ့လို့ဆိုပြီးတော့အဲအရေးကိုပြီးမလာပဲမနေကြနိုင်လို့လည်းမပြောရဘူး။ဘာဖြစ်လို့လဲဆိုတော့တယောက်ဆောင်နှစ်ဆောင်လည်းရှိနေတာပဲ။နော်။ဒါတစ်ပိုင်းပေါ့။နောက်တစ်ပိုင်းကဖြားနာနေအောင်ဘယ်လိုလုပ်ရမလဲဆိုတော့ခလိတက်ကိုဖြားစီတဲ့ပိုးတွေကနီးမျိုးစုံနဲ့ဝင်လို့ရတာပဲလေ။အသက်ရှူတဲ့လမ်းကြောင်းကလည်းဝင်လို့ရတယ်။ချင်းကိုက်လို့လည်းဝင်လို့ရတယ်။အစားတောက်ကလည်းဝင်လို့ရတယ်။နော်။ရှောင်းအမှားအများကြီးပဲပေါ့။ဒါပေမဲ့လက်တွေ့ဆရာတို့နေစနေမြန်ခလိဆရာဝန်တယောက်နဲ့တွေ့နေရတဲ့အနေအထားပြောပါဆိုရင်လက်ရှိအနေအထားအသက်ရှူလမ်းကြောင်းတွေတစ်ဆင့်ဝင်တဲ့ပိုးကများနေတယ်။ဘာဖြစ်လို့များနေလဲဆိုတော့သူ့ခလေးအရွယ်၄နှစ်နဲ့၃လဆိုတာအဲ့မှာဆရာကောင်းတဲ့ကိုလာပြီးပေါ်တဲ့ချက်ကပါလဲဆိုဒီခလေးကသေးကြတဲ့မူဂျူသွားနေပြီနော်အဲမူဂျူသွားနေတဲ့အချိန်မှာအထူးသဖြင့်ခုလိုပညာကြီးကတည်းအပြိုင်ဆိုင်များတော့နော်အပြိုင်ဆိုင်များတဲ့ခါကျတော့လူတန်းအဆင့်တက်လိုချင်တဲ့အမှတ်တွေအများကြီးလိုချင်တဲ့အကြောင်းအပြည့်မခံချင်ဘူးအဲ့လိုခင်မှာခလေးတွေဖြားလဲမိဘတွေအကြောင်းကိုဆွလွတ်တယ်ဆရာမကြီးလေဒီနှစ်ကြောင်းပြက်လို့မဖြစ်ဘူးဒီနေ့ကြောင်းပြက်လို့မဖြစ်ဘူးဒီလကြောင်းပြက်လို့မဖြစ်ဘူးစသဖြင့် pressure ပေးတယ်ပြီးတဲ့အခါကျတော့ဆရာစီမှာသွေးလွန်တကွေစိတ်ပူလို့ပါဆိုလာပြတယ်ဆရာစိတ်မပူအောင်လည်းပြောတယ်နောက်နေ့ကြောင်းတက်မယ်ပြောတယ်ဆရာမတက်ပါနဲ့တေချာပြောတယ်သွားတာပဲအဲ့တော့စဉ်းစားကြည့်အဲ့ဒီစာသင်ခန်းထဲမှာနော်စာသင်သား30ရှိတဲ့ထားအဲ့ဒီ30ထဲမှာအဲ့ဒီအဖျားပိုးတည်ဆောင်တဲ့ခလေး3ယောက်ပါလာတဲ့ထားအဲ့ဒီ3ယောက်ကတယောက်ကို virus တစ်မျိုးစီတည်လာတဲ့ထားအဲ့ဒီအခန်းထဲမှာရှိသည်များခလေးအားလုံးကအဲ့ဒီရာသီအတွက်ကို၃အဖျားဖို့လို့တေချာပါလို့နော်အဖျားနာလက်ရှိပါလို့များနေလဲဆိုတော့ဆရာအမြင်ပြောရင်အဲ့ဒါအဓိကပဲနော်ဖျားတဲ့ခလေးဒီအားလုံးကတဏှာရဲတဲ့စုထဲမှာဖျားရဲ့သားနဲ့ကြောင်းလှုပ်ပြီးတော့ရှိနေကြတယ်အဖျားပြန်ကောင်းကစားခလေးနလားမထုခင်မှာစာသင်ခန်းထဲပြန်ရောက်လာကြတယ်အဲ့ဒါတွေကြောင့်ဖျားနာများနေတယ်ဆင်ရှင်စရာတော့အများကြီးပဲဒါပေမဲ့လက်တလောအဖြစ်များနေရတဲ့ပြဿနာတော့အဲ့ဒါပဲနော်တချို့ private ကြောင်းတွေဆိုဈေးကလည်းကြီးသေးတယ်ဈေးကလည်းကြီးတဲ့အခါကျတော့မိဘတွေပဲတရက်မှပြတ်မခံကြင်အဲ့ခါကျတော့ခလိကုနေကောင်ပြန်ကောင်ကုပြန်လို့ကုနေပြန်ကောင်ကုပြန်သူတယောက်ထက်လုံတာမဟုတ်ရှိသမျှမိဘတိုင်းအဲ့လိုလုံတာဆိုတော့ဒီစာသင်ခန်းတွေကနေအဖျားပိုးတွေအထွက်ကိုမထွက်တော့ဘူးနော်ဆရာမတွေကလည်းဒီ၃ရက်လောက်ပြတ်တာနဲ့ကိုအထုကုဆရာမထောက်ခံစာတောင်းတယ်
เนาะไอ้ขาจะรอท่องกันซะเราไม่ปี้တော့เว้ยคลี่จ้องเปลี่ยนหลุดเลยไอ้อะไรเนี่ยเสียณีใดตุ่ยน่ะเว้ยสอเนาะล้อๆเซมมารออธิกสัญญาแม้กิสาไอ้ล่ะเว้ยลูกเสียเมียนนะเนาะตัตติยะเมโกဖြစ်တယ်နှာခေါင်းသွေးရှန်တဲ့ကိစ္စเนาะကိုရီးယားကသွားကြည့်เนาะဒါနှာခေါင်းသွေးရှန်ရင်သွေးကင်ဆာပဲအဲ့ကအမေတိုင်းကလည်းကိုရီးယားကကြည့်တယ်အဲ့ခါကျတော့ဘာဖြစ်လဲဆိုနှာခေါင်းသွေးရှန်တာနဲ့သွေးကင်ဆာဖြစ်မလားဆိုပြီးဆရာစီကိုလာပြတယ်ဆရာကိုရီးယားကလည်းခလီးပွားတော့တောက်လျှောက်နှာခေါင်းသွေးရှန်လာတဲ့လူဖြစ်တယ်ဒါအသက်ကြီးမှသတ်သားတော့เนาะအဓိကပြဿနာနှာခေါင်းလည်းနဲ့နှိုက်တဲ့အကျင့်ပဲအထူးသဖြင့်နှာစီးနေရင်အေးမိနေရင်เนาะခလီးရဲ့နှာခေါင်းနိုင်ငံလေးတွေကပါတယ်အဲ့ချိန်မှာလက်နဲ့နှိုက်လိုက်ရင်သွေးထွက်တယ်เนาะပြီးတော့နေပြင်းရင်လည်းထွက်တယ်အဖျားတက်ရင်လည်းထွက်တယ်။နောက်ခလေးဆိုတာသွေးရောဂါကြောင့်မဟုတ်ဘဲနဲ့သွေးထွက်နိုင်မဲ့အကြောင်းရင်းအများကြီးပဲ။နော်အဲ့တော့အရေးကြီးတဲ့သွေးရောဂါတချို့ကလည်းအမှန်ပဲရှိနေတယ်။ဒါကြောင့်မဟုတ်တာဆေးရဆေးရတာပေါ့နော်။ဒါပေမဲ့လို့ဆက်ဆေးကြည့်ပြီးလို့အကောင်းတိုင်းဖြစ်နေရင်စိတ်ပူစရာမလိုဘူး။နှာခေါင်းသွေးရှန်တာဒီအသက်ကြီးရင်အလိုလိုနေသွားတဲ့အခြေအနေမျိုးပဲဖြစ်တယ်။ဟုတ်ကဲ့ပါဆရာ။အခုလို့ဖြေချမိတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာ။မေကိုမြင်မြန်ထားတဲ့မိဘတွေအနေနဲ့လည်းဆရာကြီးရဲ့ဖြစ်ကြချက်တွေကိုကျေညာနှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်ရှင်။ကိုကန်ဆာအားမြင့်မာဖို့အတွက် Kiss Shield အယူတမှာပြီးအရမြင့်မာဖို့ Tactical တီထွင်ထက်မြက်ဉာဏ်ရည်ထက်စီတဲ့ Kid Omega 3တားရုသမီးတို့ဝါးစားဖို့အရသာရှိတဲ့ Sifan Gummies